ပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ22ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသက်ဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာလူပါဒီနေ့သတင်းတွေထဲမှာတော့ဟာခါမျိုးဝဆရာဝန်တယောက်နဲ့သူနာပြုတစ်ယောက်ကိုမင်းညာကစစ်ကောင်စီကဖမ်းဆီးသွားပါတယ်။တိုက်ပွဲတွေအတွင်းမှာကြာဆုံးခဲ့တဲ့ CNDF ရဲဘော32ယောက်ရှိသွားပြီလို့ထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့မိုးရသည်နဲ့အတူကြားရောက်လာမဲ့သွေးလွန်တုပ်ကွေးရောဂါအတွက်ဘာတွေပြင်ဆင်သင့်ပါသလဲ။73စီဈေးမြင့်တက်မှုကြောင့်ခရနီကျေးရွာတချို့မှာမီးစက်မလဲပတ်နိုင်တော့ပဲအခက်ကြုံနေရတဲ့အကြောင်းသတင်းပေးပို့ချက်နဲ့ချီဖွေမျိုးကမြေရှားသတ္ထုတူးဖော်မှုလုပ်ငန်းတွေကြောင့်ချီဖွေချောင်းရည်ပျက်စီးသွားပြီးတော့ရေရှားပမှုပြဿနာတွေကြုံနေရတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ကြရမှာပါအခုဆက်ပြီးသတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါချင်းပြည်နယ်ဟာခါမြို့နယ်အခိပ်စေယုံကဆရာဝန်တယောက်နဲ့ဒုနာပြု၄ယောက်ကိုမင်းညတကောင်ရန်အချိန်မှာစစ်ကောင်စီတပ်ကဝင်ရောက်ဖမ်းဆီးသွားခဲ့ပါတယ်ဖမ်းဆီးခံရသူတွေကတော့ဆရာဝန်စီစီလီယာဒုနာပြုဟန်နီဆန်လွန်နင်းစနဲ့ဂျင်မွဲတို့ဖြစ်ကြပါတယ်ချင်းမျိုးသားကကွယ်ရေးတပ်ဖွဲ့ CNO CNDF ဖွဲ့စည်းတည်ထောင်ပြီးတဲ့နောက်ပိုင်းတာဝန်ထမ်းဆောင်ရင်အသက်ပေးဆက်ခဲ့သူရဲဘော်32ယောက်ရှိခဲ့ပြီလို့နှစ်နှစ်မြောက်ချင်းမျိုးသားအာဇာနီနေ့မှာချင်းမျိုးသားအဖွဲ့ချုပ်ကထုတ်ပြန်လိုက်ပါတယ်ချင်းပြည်နယ်ရဲကလက်နက်ကန်အဖွဲ့စည်းအသီးသီးကနေအမျိုးသားရေးအတွက်အသက်ပေးခဲ့ကြတဲ့သူတွေຫນွေဦးတော်လှန်ရေးအတွက်လက်နက်ကန်တော်လှန်ရေးအဖွဲ့စည်းတွေမပေါ်ပေါက်ခင်ကပြည်မတောင်တန်းဒေသမှာချင်းအမျိုးသားအာဇာနီသူရဲကောင်းတွေကိုအမတ်ရဂုံပြုဖို့အတွက်ချင်းမျိုးသားအဖွဲ့ချုပ် CNO ကမေလ21ရက်နေ့ကိုချင်းမျိုးသားအာဇာနီနေ့အဖြစ်သတ်မှတ်ခဲ့ကြပါတယ်။မတူညီတဲ့အချိန်နေ့ရက်ခုနှစ်တွေမှာကြာဆုံးခဲ့ကြတဲ့ချင်းအမျိုးသားအာဇာနီသူရဲကောင်းတွေကိုအတူတကွဂုံပြုနိုင်ဖို့အတွက်ချင်းအမျိုးသားကာကွယ်ရေး CNDF တပ်ဖွဲ့ဝင်တွေကပထမဦးဆုံးအသက်ပေးခဲ့တဲ့2021ခုနှစ်မေလ21ရက်နေ့ကိုအစွဲပြုပြီးတော့ချင်းအမျိုးသားအာဇာနီနေ့ကိုမေလ21ရက်နေ့အဖြစ် CNO ကသတ်မှတ်ပေးခဲ့တာဖြစ်ပါတယ်အဲ့ဒီနေ့ကိုချင်းမျိုးသားအဖွဲ့ချုပ်စိုးမိုးနေမြေတွေထဲမှာတော့ရုံးပိတ်ရက်အဖြစ်သတ်မှတ်ပေးတာအလန်တဝက်လွင့်ထူတာဆူတောင်းအောင်မေပွဲတွေကျင်းပတာကြာဆုံးသွားတဲ့အာဇာနီတွေအတွက်ရည်စူးပြီးတော့ကောက်ခံရရှိတဲ့အလူငွေတွေကိုပေးအပ်တာကြာဆုံးအာဇာနီတွေကိုဂုဏ်ပြုအလေးပြုတာတွေကိုလုပ်လေရှိတယ်လို့သိရပါတယ်မေလ14ရက်နေ့ကနေဒီကနေ့မေလ22ရက်နေ့အထိဒီမော့ဆိုရှေ့ပတ်ချမ်းတော်လျာခုကျေးရွာတောင်ပေါ်မှာစစ်ကောင်စီနဲ့ကရင်နီဒေတာခံကာကွယ်ရေးပူးပေါင်းတပ်တို့ကိုရက်ဆက်တိုက်တိုက်ပွဲပြင်းထန်နေပါတယ်။အဲ့ဒီတိုက်ပွဲတွေမှာစစ်ကောင်စီကလေကြောင်းကနေ 0.5 နဲ့ပစ်ခတ်တိုက်ခိုက်တယ်လို့ပေါင်900လေးချိန်ရှိတဲ့ပုံသီးတွေအသုံးပြုတိုက်ခိုက်နေတယ်လို့သိရပါတယ်။ပုံကျဲတိုက်ခိုက်မှုကြောင့်စာတင်ကြောင်းနဲ့ကြောင်းနဲ့နေ7လုံးထိခိုက်ပျက်စီးသွားတာရှိတယ်လို့ကန်ဒရာဒီတိုင်းမြေပြင်တင်းထောက်ပေးပို့ချက်အရသိရပါတယ်။နောက်ဖက်ထိတွေ့တိုက်ပွဲတွေအတွင်းကရင်နီမြို့တာကာကွယ်ရေးတပ် KNDF တပ်ရင်းတွေရဲ့ထုတ်ပြန်ချက်ရရဲပေါ်တုံ့ကြဆုံးပြီးစစ်ကောင်စီဘက်ထိခိုက်ကြဆုံးမှုကိုတော့မသိရှိရသေးပါဘူးကချင်ပြည်နယ်စတုံးမြို့အဝင်ရေတခုအနီးမှာတော့စစ်ကောင်စီတပ်ပြည်သူ့စစ်ပူးပေါင်းတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တပ်ဖွဲ့တို့အကြားမနေ့ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်မနေ့ကမနက်7:00နာရီဝန်းကျင်မှာစတုံးမြို့အဝင်ရေတခုဘက်ကိုစစ်ကောင်စီတပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့တွေကစစ်တောင်းထိုးလာခြင်းမှာပဲ KIA ကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ရှင်းရန်သတင်းအရင်းမြစ်တွေစီကနေတဆင့်သိရပါတယ်တိုက်ပွဲထဲမှာတော့စစ်ကောင်စီတပ်ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့ဘက်ကအင်အား90ဝန်းကျင်ရှိပြီး KIA ဘက်ကလည်းအင်အား90လောက်ရှိတာဖြစ်ပါတယ်ဒါပေမဲ့ထိခိုက်သေးဆုံးမှုတွေကိုတော့အသေးစိတ်မသိရသေးပါဘူးစတုံးရီတခွန်နားမှာ KIA ရဲ့ခွင့်ပြုချက်နဲ့ဖွင့်ထားတဲ့အခွန်ကောက်ခံတဲ့ဂိတ်တစ်ခုကိုပြီးခဲ့တဲ့မေလ10ရက်နေ့ကစစ်ကောင်စီတပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့တွေကတောက်ရောက်ပစ်ခတ်ခဲ့တာကြောင့်လုပ်ငန်းရှင်2ယောက်နဲ့ဘေးရဈေးသည်2ယောက်သေဆုံးခဲ့ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
သည်နီးကပ်လာတာနဲ့အများသွေးလွန်တုပ်ကွေးယောဂါကလည်းတွဲပြီးတော့ပါလာပါတယ်။လာမယ့်မိုးရသည်ကာလအတွင်းမွန်ပြည်နယ်ထဲမှာသွေးလွန်တုပ်ကွေးယောဂါဖြစ်ပွားမှုနှုန်းမများအောင်ကြိုတင်ပြင်ဆင်သင့်တယ်လို့ကျန်းမာရေးတာဝန်ရှိသူတွေကတိုက်တွန်းပြောဆိုထားပါတယ်။အသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမီဒီစီယာစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။သွေးလွန်တောက်ကွေးကြိုတင်ကာကွယ်တဲ့နီလန်းတွေပြင်ကျန်းမာရေးပညာပေးတဲ့နီလန်းတွေတိုင်းအခုမိုးဦးအချိန်ကနေစပြီးလိုက်နာဆောင်ရွက်မှသာဖြစ်ပွားမှုနှောင်းရော့ကြမှာဖြစ်တယ်လို့ချောင်းဆောင်မြို့နယ်ကညောင်ရွာကလက်ထောက်ကျန်းမာရေးမှုဦးမင်းရင်ထွေကဆိုပါတယ်အဓိကကတော့ကျွန်တော်တို့မိမိရဲ့ပတ်ဝန်းကျင်မှာသွေးလွန်တောက်ကွေးပိုးကိုတည်ဆောင်စေတဲ့ခြင်ပေါ့နော်အဲ့ဒီခြင်မပေါက်အောင်ကျွန်တော်တို့ကအဓိကကာကွယ်ရေးလုပ်ငန်းကိုလှုပ်ဆောင်ရမှာဖြစ်ပါတယ်နော်နောက်တော့အဓိကအချိန်တုန်တော့ကွေးချင်နေတဲ့နေရာတွေကတော့အဓိကမိုးရသည့်ကာလမှာရေစီရေအိုးရေကန်နော်နောက်ပြီးတော့ကျွန်တော်တို့ခြုံရွယ်ပိတ်ပောင်းနေထူထပ်တဲ့နေရာတွေနော်ရေစီရေလာမကောင်းတဲ့နေရာတွေမှာချင်နေခိုအောင်နေပါတယ်အကြောင်းမို့အဲ့ဒီချင်တွေကိုကျွန်တော်တို့ကြိုတင်ကာကွယ်တဲ့အနေနဲ့ရှင်းလင်းလက်ကျင့်အဖြစ်ဒီရောဂါကိုတော့ထိုက်လျောက်ကာကွယ်နိုင်ပါတယ်မုံမြဲကတော့မိုးများတဲ့ဒေသဖြစ်တာဖြင့်ရဘာစိုက်ပျိုးရာဒေသဖြစ်တာကြောင့်ရေခိုအောင်တဲ့နေရာတွေများပြီးနှစ်စဉ်သွေးလွန်တောက်ကွေးဖြစ်ပွားနှောင်းလဲတိုးလျက်ရှိနေပါတယ်။လက်ရှိအချိန်ထိတော့ဈေးခန်းတွေမှာလဲသွေးလွန်တောက်ကွေးလူနာဖြစ်ပွားမှုမရှိသေးတော့လဲ။ဂရုစိုက်သတိထားရမယ့်အချိန်ဖြစ်တယ်လို့သူတွေယောဂါကုဈေးခန်းမှဒေါက်တာပေါ်ညံကဆိုပါတယ်။ဒါကတော့ကျွန်တော်အဆင်မနဲ့ချာကြတာတော့တွေးလွန်တောက်ကွေးကဖြစ်တိုင်းလဲစိတ်ရောင်တက်ရတာမဟုတ်ဘူးလေဒါပေမဲ့အသေးဆုံးတဲ့အထိဖြစ်စင်နိုင်တဲ့ယောဂါပိုးဖြစ်တဲ့အတွက်ဖြစ်လာလို့ရှိရင်ဆေးကန်တိုက်ရိုက်သွားပါရာဝန်လမ်းညွန်တဲ့အတိုင်းလိုက်နာပါအစိတ်တင်းနှစ်တောင်းခွဲထားတာရှိတယ်တွေးတွင်းရတဲ့အထိဖြစ်လာနိုင်တဲ့အတွက်သတိထားရမယ့်ယောဂါတစ်ခုပါဟုတ်ပါတယ်ဒါတော့ချောင်းတော့ကတော့ပြင်းတယ်တောင်းလို့လည်းဒါကတော့ကိုယ်စားပါကတော့ကွာမနေ့ကမေလာအသွေးမှာတော့သွေးလွန်တောက်ကွေးဖြစ်ပွားမှုရာကြောထိဖြစ်ခဲ့တော့လေဒီနေ့မှာတော့ဖြစ်ပွားမှုမတွေ့ရသေးဘူးလို့လည်းလူမှုကူညီရေးအဖွဲ့တွေကပြောဆိုထားပါတယ်မော်လမြိုင်မြို့နယ်ကတော့နှစ်စဉ်သွေးလွန်တောက်ကွေးဖြစ်ပွားမှုအများဆုံးမြို့နယ်ဖြစ်ပြီးဒုတိယအများဆုံးကတော့တံပူစရနဲ့ကြိုက်မြောင်မြို့နယ်တွေဖြစ်ကြောင်းလည်းစစ်ကောင်စီကြမ်းမရေးဌာနရဲ့ထောက်ပြန်ချက်တွေရသိရပါတယ်ရှင်73စီဈေးတွေမြင့်တက်လာတာကြောင့်ရွာတွေထဲမှာတုံးနေတဲ့မီးစက်တွေမလဲပတ်နိုင်တော့ပဲရွာသူရွာသားတွေကဖျောင်းနိုင်မျိုးကိုပဲပြန်ပြီးတော့တုံးနေကြရပါတယ်။ရှန်ခရီနီနယ်ဆက်ဖဲခုံမြို့နယ်တဲကရက်နာထားတဲ့ရွာမီးဆက်လေးတွေအကြောင်းကိုတော့ကနာရဝတီတိုင်းသတင်းဌာနကမော်လေးမြာစုစည်းတင်ဆက်ထားပါတယ်။ဖဲခုံမြို့နယ်ကကြေးဝတီဝါမှာကိုထူကိုထမီးဆက်ကိုမလဲပတ်နိုင်တော့ပဲရပ်ထားတာအခုဆိုရင်နည်းနည်းလောက်ရှိသွားပြီဖြစ်ပါတယ်။အဲ့ဒီမီးဆက်ကို2018ခုနှစ်မှာအလူရှိတစ်ဖွဲ့ကလူဒန်းခဲ့တာဖြစ်ပြီးဒီဇယ်စီအတွက်ကျေးရွာရဲ့ကောက်ခံငွေနဲ့ရွာကိုမိပေးနိုင်အောင်လှုပ်ဆောင်ခဲ့ကြပါတယ်။ဒါပေမဲ့73စီဈေးနှုန်းမြင့်တက်လာတာကြောင့်ကျေးရွာသူကျေးရွာသားတွေ73စီအတွက်ငွေကြေးထည့်ဝေဖို့အခက်အခဲရှိလာလို့လေးနှစ်လောက်လည်ပတ်ခဲ့တဲ့အဲ့ဒီရွာကမီးဆက်ကိုရနာခဲ့ရတာပါ။မီးလိုက်ဖို့ဆိုတော့တို့ကအိမ်ချင်းအိမ်ဓာတ်ကောက်ရပေါ့။တိထောက်တလဆို2000 2000။နောက်စီဈေးနဲ့စီနဲ့တက်လာခါကျတော့တော့လာသွေးလမ်းသူတို့လာတော့တူးကကြတော့စီစီထားတဲ့ကကြတော့ရုံးရနာလိုက်အာနာမသိန်းခေနိုင်ငံကြီးတည်ငြိမ်တဲ့အချိန်မှာတော့ဒီဇယ်တကန်လာကိုဒေတာပေါက်ဈေး6000ကျပ်ဝန်းကျင်လောက်သာကုန်ကျခဲ့ပေမဲ့အာနာသိန်းပြီးနောက်ပိုင်း12000ကျပ်ဝန်းကျင်လောက်ထိမြင့်တက်လာခဲ့တယ်လို့ဆိုပါတယ်ရွာမီးဆက်ကိုလည်းမလဲပတ်ပဲထားတာကြာသွားလို့ပျက်စီးသွားပေမဲ့စီဖိုးမတက်နိုင်ကြလို့မပြုတ်ပြေမဲ့ထားထားတယ်လို့ဆိုပါတယ်မီးဆက်လက်ပတ်တဲ့အချိန်မှာတော့အိမ်ခြေ50ကျော်နဲ့လူဦးရေ400လောက်ရှိတဲ့အဲ့ဒီကျေးရွာမီးလေးရင်အတွက်အသုံးပြုခဲ့ကြသလိုကလေးပညာရေးနဲ့ပွဲလန်းသဘင်တွေအတွက်လည်းအကျိုးပြုခဲ့တယ်လို့ဆိုပါတယ်။မီးဆက်မလဲပတ်နိုင်တော့တဲ့နောက်ပိုင်းရွာအတွက်ရောကလေးပညာရေးအတွက်ပါအဆင်မပြေမှုတွေဖြစ်လာတယ်လို့ကျေးရွာသားစက်ခွန်မိုးဆက်ကပြောပါတယ်။ရွာမီးရရရှိရောကလေးတွေ့တော့ချစ်ပြေတယ်နော်။မီးဆက်တို့တွေ့တဲ့ချစ်ပြေတော့မကြီးတယ်မီးလေးนี่เนี่ยสิมีไลก็ไปเลยเจอตัวก็อ่ะคุณก็มีมียาก็แล้วคือดีเว้ยเนี่ยที่ทุกพี่ก็เลยว่านี่ชัดเจนไปแล้วเพียแต่มีเนี่ยที่อยู่มีทั่วจริงๆแล้วว่าดีมีแต่ทุกไปแล้วสลําชื่อไอ้ตัวตัวหม่อมแม้ก็เลยไปหนีอ่ะငွေကြေးတက်နိုင်တဲ့မိသားစုအနည်းငယ်လောက်ကပဲဆိုလာမီတက်စင်နိုင်ပြီးတော့အများစုကတော့ဖျောင်းတိုင်မီနဲ့စီမီတွေကိုအသုံးပြုနေကြရပါတယ်ဒီရမီးဆက်မရတဲ့နောက်ပိုင်းကဆိုလို့ရှိရင်တို့စာကျဲလည်းပြင်းတော့ဘာလို့မီးမရှိခါကြသူတို့အရင်စိုက်ဖို့လည်းတိတ်မရှိဘူးလို့ရှိရင်လည်းအဲစီမီဝယ်ရတဲ့ဒီပြောင်းတိုင်ဝယ်ရတဲ့နေရာမှာလည်းပတ်စံကုန်တော့ပေါ့နော်
ไปดูแลเส้นของสามหมื่นชีพกูไปแล้วแหละเยอะแยะเลยแค่เลยเปลี่ยนแปลงเลยวะเนาะอัดเฉยเลยเปลี่ยนแล้ววะกรณีปีนี้ล็อบบี้ได้ยินอาเลสเซย์ยงกันเนี่ยยังคงมีกูปลุกไล่เด็กเลสิตาวาตันจีรีฮะเพคงมีเนี่ยก็ตัวอย่างนี้กูพิจารณาไปแม้ตัวจีวามาเลสิมียาโบกาโรกูถูกกูใช้ยงกันเนี่ยบาร์เลยเอริจีวาฮะกูถูกกูใช้มิสกูပြပြပြစင်လဲပနိုင်ဖို့အတွက်73စီစီပြန်ကြလာမယ့်အချိန်ကိုပဲမျှော်လင့်နေကြရပါတယ်။ကချင်ပြည်နယ်မြစ်ကြီးနားခရိုင်ချီဖွေမြို့မှာမြေရှားတပ်ထုတူးဖော်မှုလုပ်ငန်းတွေကြောင့်ချီဖွေချောင်းရည်ပျက်စီးပြီးရေရှားပမှုပြဿနာတွေမြေပြိုမှုပြဿနာတွေကြုံလာရတယ်လို့ချီဖွေဒေသခံတွေကပြောပါတယ်။မြေပြင်ကအခြေအနေကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကရတင်ဆက်ပေးထားပါတယ်။အရင်ကရွာသားတွေချစ်ဖွေချောင်းအနီးတဝိုက်မှာစိတ်ပြူရဲလုံငါလေယာလုံငန်းတွေကိုလုတ်ကင်ခဲ့ကြတဲ့အပြင်လမ်းသွားလမ်းလာရီရောဒေရခန်တွေရောကအဓိကတောက်တုံးရဲအဖြစ်အသုံးပြုကြတဲ့အဲ့ဒီချောင်းဟာအခုဆိုတောက်တုံးလို့မရတော့ဘူးလို့ဒေရခန်တွေကပြောပါတယ်ချစ်ဖွေချောင်းရဲဟာတောက်တုံးလို့လည်းမရတော့တယ်လို့အနံ့ဆူးရီလည်းထွက်နေတယ်လို့ဒေရခန်မျိုးသားတယောက်ကပြောပါတယ်ရေနောက်လို့လေနော်ရေနောက်တာရေအဲရေနောက်နောက်ပြီးမှအဲချောင်းပေးမှရှိတဲ့လူတွေကအဲချောင်းကိုတုံးပြုလို့မရဘူးပြီးတော့အဲမှာတရိတ်ဆန်တွေကအဲရေတောက်လို့ရှင်ပိန်ပြီးမှတည်သွားကြတယ်ရေအခုနောက်ပိုင်းနောက်ပိုင်းမှာတော့ဒီတရိတ်ဆန်တွေကလည်းတိတ်ချောင်းကိုတိတ်မကတ်ချင်းကြတော့ဘူးရေတောက်ရအနံ့အနံ့ကိုထွက်နေတာရေအဲ့တော့အဆဆနောက်တဲ့အချိန်အရင်တော့ဘောနော်လွန်ခဲ့တဲ့နှစ်တွေမှာအဲ့လိုတွတ်တောက်မိတယ်တွတ်တောက်မိတော့ပိန်ညောင်ပြီးမှအဲ့လိုအခုတရိတ်ဆန်တွေအဲ့လိုဖြစ်ဖြစ်သွားတာချစ်ဖွေမျိုးမှာတရားမှုဝန်ဥပဒေမေ့စွာမေရှာတူးဖော်မှုကြောင့်ရေအရင်အမြင့်တွေပျက်စီးလာတဲ့အပြင်ချစ်ဖွေချောင်းကအစိတ်တင့်ချောင်းဖြစ်လာတယ်လို့ဆိုပါတယ်အခုဆိုရင်တရခန်ရွာသားတွေကစဉ်ဆိုင်ရေကိုပဲအတိတ်ကစုပေါင်းတောက်တုံးနေကြရတယ်လို့ဆက်ပြောပါတယ်လုံးလုံးเสียအတုံးပြုနေကြတာကဒီမြို့ခဲမှာချောင်းစိတ်ဆိုင်ရေပေါ်တော့စိတ်ထွက်လာတဲ့ရေတေးတေးလေးတွေကို50အင်းတစ်ချောင်းအဲ့လိုညတုံးနေကြတာအခုစင်တော့ရေတောင်တော်တော်ဒုက္ခရောက်ကြတယ်အဲ့လိုပဲညတုံးကြတာလေဟိုဘက်ချောင်းလူရေထူထပ်လာတဲ့ချောင်းကရတီဦးတို့ပြောင်းလဲမှုကြောင့်ရေတွေကနေလာတယ်လက်ရှိမှာချစ်ဖွေချောင်းရဲကအလုံးဝအတုံးပြုတ်လို့မရတော့တဲ့အခြေအနေမျိုးဖြစ်နေပြီးချစ်ဖွေချောင်းကချစ်ဖွေမျိုးအတွက်တမကမြန်မာနိုင်ငံရဲ့အတိတ်ကအရေးပါတဲ့အယောက်တီမြစ်ကြီးသေးစီးစင်းနဲ့မေခါနဲ့မလီခါမြစ်ချဲကမေခါမြစ်ချဲစီးစင်းနဲ့ချောင်းဖြစ်တယ်လို့ဆိုပါတယ်ချစ်ဖွေမျိုးမှာရေရှားပမှုပြဿနာအပြင်လမ်းမဲတလျှောက်မြေရှားတူးဖော်မှုလွက်ွက်ကြီးကြောင့်မြေရီတောင်ကုန်းတွေပြိုကျပြီးလမ်းသွားလမ်းလာပိုင်းမှာပါအခက်အခဲပြဿနာတွေကြုံနေရတယ်လို့ဆိုပါတယ်။မြေရှားတူးဖော်မှုလွက်ွက်ကြီးကြောင့်လွက်ွက်အတွင်းမြေပြိုကျမှုတွေရှိလာနေပြီးမိုးတွင်းမြေပြိုကျမှုဖြစ်စေမကြာခဏဖြစ်ပွားလေးရှိတယ်လို့ဆိုပါတယ်။ April 25ရက်နေ့ကလေလူငယ်နှုတ်မြေရှားလွက်ွက်မှာမြေပြိုကျမှုကြောင့်အသက်ဆုံးရှုံးခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။အရင်နှစ်တွေမှာလေချစ်ဖွေမျိုးနယ်ချမော်ခိုးဒေရမှာမြေရှားတူးဖော်စံတပ်မှုကိုကန့်ကွက်တဲ့ဒေရခန်တယောက်ကိုလည်းစခုံတင့်ရင်ပြည်သူစစ်အဖွဲ့ကဖမ်းဆီးချုပ်နှောင်ခဲ့ပါသေးတယ်။ဒီမြေရှားတထုတူးဖော်မှုတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးလာလို့ဒေရခန်တွေကသက်ဆိုင်ရာအစိုးရစီကို2019ခုနှစ်ကတည်းကအစာရီပေးပို့ခဲ့ကြပေမဲ့ထိရောက်မှုမရှိဘဲအခုအာဏာရှင်စစ်ကောင်စီလက်ထက်အထိဆလတ်တူးဖော်နေကြတာဖြစ်ပါတယ်ချစ်ဖွေမျိုးနယ်ကတော့စစ်တပ်လက်အောက်ခံပန်ဝါပြည်သူစစ်အဖွဲ့စခုံတင့်ရင်ရဲ့နေမြေဖြစ်ပါတယ်မြေရှားတထုတူးဖော်မှုကိုနေမြေခံတပ်တွေနဲ့ပေါင်းပြီးတရုတ်တထေးတွေကပန်ဝါချစ်ဖွေဆော့လော်ဒေရာတွေချဲအဓိကတူးဖော်နေကြပြီးအခုဆိုရင်တုံမုံခုံဘက်မှာလည်းစတင်တူးဖော်နေကြပြီလို့ဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။